မှတွေ့ထိသွားမှာဘာဖြစ်လာလဲခံစားမှုဆိုတာဖြစ်လာတယ်အဲ့ခံစားမှုဖြစ်မှာကောင်းတယ်မကောင်းဘူးကောင်းတယ်ဆိုရင်ตายရလိုက်ရင်လန္တာလောဘဖြစ်မယ်မตายရင်ဒေါသဖြစ်မယ်เนาะအဲ့မှာအသေးစိတ်ဘုရားရှင်ကိုရောမြတ်ကဟောလိုက်တာယနေ့မိမိတို့လည်းပဲခုနကပြောတယ်ကိုယ်ခန္ဓာကိုယ်ဟာပေါ်တိုင်းမပြတ်ရှုမှတ်နေရင်ဆိုမျက်စိနဲ့အစင်းအာယုံတွေ့လာရင်မြင်သည့်စိတ်ခုနကနားနဲ့အသံနဲ့ကြားလိုက်ရင်ကြံဒီစိတ်ကလေးဖြစ်လာမယ်အဲ့ကြံဒီစိတ်ကိုဒီစိတ်နဲ့ခုနကဒီကဘောမှာတွေ့ထိသွားလိုက်တဲ့အချိန်ခါလာလေးမှာတာယာမှုမတာယာမှုကောင်းတယ်မကောင်းဘူးဆိုတာအဲ့မှာဖြစ်လာတဲ့ဝေဒနာခံစားမှုဖဏ္ဍပစ္စယဝေဒနာပိဿသမုပ္ပါဒ်ပါနော်အဲ့ဝေဒနာခံစားမှုလေးရဲ့အပေါ်မှာခုမိမိတို့ဒီခံစားမှုလေးကိုသိလာတဲ့အခါကျတော့အဲ့ဒီအပေါ်မှာရှုမှတ်နိုင်ဖို့လိုတယ်နော်အခုမိမိတို့တရားတိုင်းလဲကိုခန္ဓာကိုယ်မှာခန္ဓာကိုယ်မှာပဲခုနကမြောက်တရားရှာတော့ကိုယ်မှာတွေ့တယ်တရားရှာတယ်ဟောဥပဒနာဉာဏ်ဖြစ်ခြင်းနဲ့သောတာပတ္တိမဉဏ်ဘုံဉာဏ်ဖြစ်ခြင်းနဲ့သဂရဂမဉဏ်ဘုံဉာဏ်ဖြစ်ခြင်းနဲ့ဘယ်မှာရှာမလဲကိုယ်မှာရှာရမှာပဲနော်အဲ့ခန္ဓာကိုယ်ပေါ်မှာပေါ်ပေါက်လာတာမှန်သမျှအမြင်နဲ့ပတ်သက်လို့ပေါ်လာမယ်မြင်သည့်စိတ်ကြားသည့်စိတ်နံသည့်စိတ်ထိသည့်စိတ်စရှိသည့်ဖြင့်မရှိဘူးလားရှိတယ်အဲ့ဒီဟာလေးတွေကိုမိမိတို့ကယနေ့ရှုမှတ်မှုရှိရမယ်ပွားများမှုရှိရမယ်အဲ့ဒါမှာပေါ်တိုင်းမပြတ်ရှုမှတ်နေရင်ရှုမှတ်တယ်ဆိုတဲ့နေရာလေးမှာခုဦးစင်ပြောနေတာခုနကအချက်ကမြင်သည့်စိတ်ရဲ့ဒီတကုဖြစ်လာတဲ့အားမှာအချက်ပေါင်းဘယ်လောက်လဲ5ချက်နော်အဲ့ဒါလေးတွေကိုပဲဘုရားရှင်ကိုရောမြတ်ကဒီတစ်ချက်နဲ့မိမိတို့မှမြင်တယ်လို့မှတ်လိုက်တဲ့အချိန်မှာမြင်တယ်မှတ်လိုက်တဲ့အချိန်ခါကာလလေးမှာပြန်ကြည့်လိုက်တဲ့အခါကျတော့ဝိပဿနာဆိုတဲ့လုပ်ငန်းသည်ဝိပဿနာဆိုတဲ့အသိဉာဏ်သည်ပြိဿယီဘာဖြစ်လာလဲဆိုသူလည်းပဲစူပေါင်းပြီးတော့လောရတာသူလည်းပဲစူပေါင်းပြီးတော့လောရတာပေါင်းစုပြီးတော့လောရတာတပေါင်းသည်လောရတာအခုကြည့်လိုက်မိမိတို့ဘက်ကင်၈ပါးနော်အဲဘက်ကင်၈ပါးထဲမှာသီလဘက်ကင်၃ပါးနှုတ်လိုက်တော့ကာရကဘက်ကင်အာဘာကဲဒါနဲ့ဝိပဿနာဆိုတဲ့အသိဉာဏ်လေးရလာဖို့ရအတွက်အဲ့ဒီပုဂ္ဂိုလ်မှာခုနကတမဒိဋ္ဌိတမသင်္ကပ္ပတမဝါယမတမတတိတမသမာဓိတတိတို့တမာရီတို့ဝိရိယတို့မရှိရင်ဝိပဿနာဉာဏ်ဖြစ်မလားမဖြစ်ဘူးအဲ့ဝိပဿနာဉာဏ်ဆိုတာလည်းဖြစ်ပေါ်ဖို့ရဘာလို့ရလဲစူပေါင်းပြီးလို့ရတာပါလို့ရတယ်စူပေါင်းလို့ရတယ်တပေါင်းကြီးလို့ရတယ်ယနေ့မိမိတို့သည်ခန္ဓာကိုယ်ပေါ်မှာပေါ်ပေါက်နေတာတွေကိုသတိထားပြီးတော့ကြည်နိုင်ရင်မြင်လားမမြင်လားမြင်နိုင်တယ်ယနေ့မိမိတို့သည်ပေါ်တာကမျက်စိနားနားလျာကိုယ်စိတ်ဖြစ်ပေါ်နေတာတွေပေါ်ပေါက်နေတာတွေမရှိဘူးလားရှိပါတယ်ရှိပါလျင်လည်းမပေါ်ပေါက်တာကဘာလဲဆိုရင်တတိနဲ့ဉာဏ်တတိမရှိလို့ရှိရင်ဉာဏ်ဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးအဲတတိလွတ်နေကြတာတတိဆိုတာလည်းပဲခုနကဘုရားရှင်ကိုရောမြတ်ရှင်အနန္တကိုဟောတာလေးကြည်လိုက်မျက်စိရဲ့အစင်အာယုံရဲ့မြင်သည့်စိတ်ရဲ့အဲ့စိတ်နဲ့အာယုံနဲ့ဆက်သွယ်ပေးတဲ့ဖဒရဲ့ဝေဒနာခံစားမှုလေးအချက်၅ချက်အဲ့ဒါဘုရားရှင်ကိုရောမြတ်ကအသေးစိတ်ဟောပြလိုက်တာဟောလိုက်တဲ့ရှင်အနန္တကလည်းပဲအဲ့ဒါလေးတွေကိုဘုရားဟောတဲ့အတိုင်းသူဟာသိတယ်နော်သိသွားတယ်ပေါ့သိသွားတဲ့အချိန်ကတော့ဘုရားရှင်တစ်ခုချင်းအဲ့မှာပြန်ပြီးတော့စက္ခုလို့ခေါ်တဲ့မျက်စိဆိုတာဟာဗာလဲရုပ်တရားနော်နောက်ပြီးတော့အစင်အာယုံကလည်းပဲရုပ်တရားဒီရုပ်နှစ်ခုတိုက်ဆိုင်မှုကြောင့်မဖြစ်လာလေနာမ်တရားလေးမြင်သည့်စိတ်ကလေးဖြစ်လာအဲ့ဒီမြင်သည့်စိတ်ကလေးကိုလည်းပဲပြန်ပြီးတော့ယနေ့မိမိတို့ရှုမှတ်ကြတဲ့သူတော်စင်များပြန်ကြည့်လိုက်တော့စိတ်ဆိုတဲ့သဘောတရားလေးဟာအာယုံခုနကတဏှာဆိုတဲ့သဘောတရားပြန်ကြည့်လိုက်တော့တဏှာသည်ခုနကအမြင်အာယုံပေါ်မှာရှိနေပေမယ့်လို့နောက်ထပ်အတန်တစ်ခုကြားလိုက်ပြီဆိုလို့ရှိရင်အဲ့စိတ်ဟာအတန်ပေါ်ရောက်မသွားဘူးလားရောက်သွားတယ်เนาะအတန်ပေါ်မှာရောက်သွားတယ်အ
အဲ့လိုပဲငြိမ်းသက်မှုမရှိဘူးတကူပြီးတကူဟိုပြောင်းဒီပြောင်းပြောင်းနေတာဒါဆင်းရဲသဘောပဲနော်အဲ့ဆင်းရဲသဘောမှာအဲ့ဘောမှာတာယာမှုပါသွားရင်လောဘနဲ့ရှင်တဲ့အတွက်ကြောင့်လောဘစိတ်တဏှာစိတ်ဖြစ်သွားမယ်နော်အဲ့ဒါကြောင့်မိမိတို့တာယာမှုလည်းမလာရအောင်မကျင်နှံ့မှုစရဒေါသလည်းမဖြစ်ရအောင်မြင်တဲ့အချိန်ခါကာလလေးမှာမြင်ရင်မြင်တယ်ပါပါဒါဘုရားရှင်ကိုရောမြတ်မိတ်နော်နော်အဲ့ဒီမိန်းတဲ့အတိုင်းပဲယနေ့အကျဉ်းချုပ်နိုင်လို့ရှင်ရင်မြင်စိတ်ကြားစိတ်နံစိတ်ထိစိတ်နော်သိစိတ်အကုန်လုံးဘာပဲပေါ်လာပေါ်လာပေါ်လာတဲ့အရာပေါ်မှာပေါ်တိုင်းမပြတ်ရှုမှတ်နေရင်ယုံနဲ့နှမျိုးကြောင်းကျိုးသိမြင်မမြဲစင်းရဲ့ဉာဏ်နဲ့ပေါ်တွင်အနတ္တတရားနိဗ္ဗာန်ပဲယုံတရားဆိုတာလည်းပဲမမြဲဘူးဟုတ်တယ်နော်ဒါနဲ့ရင်အဲ့ဒီယုတ်တရားကိုအမိပြုတ်ပြီးတော့မှဖြစ်လာတဲ့နန်တရားကိုမမြဲပါဘူးမမြဲဘူးဒါအဲ့မမြဲဘူးဆိုတဲ့သဘောတရားလေးကိုသိဖို့အခုမိမိတို့တရားနာနေတယ်ခုဦးစင်းအတန်ကိုကြားတယ်ပထမဆုံးဆုံး7မိနစ်လောက်ကပြောတဲ့အတန်ဒီခုရှိသေးလားမရှိတော့အဲ့ဒါမြဲလားမမြဲလားမမြဲဘူးเนาะအဲ့ဒါလေးတွေကိုစက္ကန့်မလတ်ဖြစ်နေတာပေါ်ပေါက်နေတာကိုယနေ့မိမိတို့ဒီတရိထားပြီးတော့စောင့်ကြည့်မယ်ဆိုရင်ကိုယ်ခန္ဓာမှာမပြတ်ဒရဇက်နော်မမြဲတဲ့သဘောတရားတွေမြင်နိုင်လားမမြင်နိုင်လားမြင်နိုင်ပါမြင်နိုင်တယ်အဲ့မြင်နိုင်ဖို့ရာအတွက်မိမိတို့မှာဘာစွမ်းအားတွေရှိရမလဲစူပေါင်းမှုအင်အားတွေဘာရှိရမလဲဆိုရင်အကျဉ်းချုပ်လိုက်တော့တတိအဝိရိယတမာတိပညာဖြစ်ဖို့ရာတဲ့တမသင်္ကပ္ပဆိုတဲ့ဟာလေးလေဘလို့ကဘူးလားတို့ရတယ်တာမသင်္ကပ္ပဆိုအနိကတ်ကြည့်တဲ့အမှုပြုဘာလို့အနိကတ်ကြည့်နိုင်လဲစွမ်းအားပေါ့အဲ့ငါးချက်နဲ့ပေါင်ပူပေါင်းမှဘာဖြစ်လာမလဲဝိပဿနာဉာဏ်ဆိုတာဖြစ်မယ်ဒါကြောင့်ယနေ့မိမိတို့ဒီမပေါ်ပေါက်သေးတဲ့တတိဉာဏ်ပေါ်ပေါက်ဖို့ရအရေးကြီးတာမကြီးလားအရေးကြီးပါတယ်အရေးကြီးတယ်နော်အဲ့မှာဘုရားရှင်ကိုရောမြတ်ကအသေးစိတ်ဒွါရ6ပါးကိုဟောပြလိုက်တာနော်ဟောပြလိုက်တဲ့ကရှင်အနန္ဒာကတရားနာတော့သွားတယ်သောတာပန်ဆင်းကတက်လာတက်မသွားဘူးနော်တရားတော်နာတယ်တရားတောင်းတယ်တရားယူတယ်ဒါမှကျင့်တယ်တရား81သေးလားမတက်ဘူးနော်ဦးဇင်းတို့တရားတော်မားတွေရောဦးဇင်းတို့ဒီတိုင်းမှာပဲနော်အဲ့မှာရှင်အနန္ဒာကအဲ့လိုပဲတရားကြီးကျင့်တော့သူဒီသောတာပန်ဆင်းကနေပြီးတော့80မတက်တော့တက်တဲ့ခါမှာဘုရားရှင်ပြန်ချောက်တယ်နော်ကြာသွားတဲ့ချိန်ပေါ့နော်ဘုရားရှင်ပြန်ချောက်တဲ့ခါကျဘုရားရှင်ကိုရောမြတ်ကအနန္ဒာတဲ့မိမဖြည့်စည်းထားတဲ့ရှင်းရှင်းဘဝကဖြည့်စည်းထားတဲ့ပါရမီကံတရားတွေရှိတယ်တဲ့အဲ့ပါရမီကံတရားတွေကြောင့်မင်းတရားဓုတရားမြတ်ရလိမ့်မယ်လို့ဘုရားရှင်ကိုရောမြတ်ကအနန္ဒာကိုမိန့်သွားမိန့်သွားပြီးတော့အဲ့ဒီလိုနဲ့ဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်ဆံသွားတယ်အနန္ဒာရန်တာဖြစ်လိုက်တာမဖြစ်ဘူးเนาะမဖြစ်တဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ပြိဋိဘံစံပြီးတော့3လလောက်အကြာမှာဦးဇင်းတို့ပထမသံဃာယန္တာတင်မယ်ရှမကတ္တဗ္ဗเนาะအမှုပြုပြီးတော့အဲ့ဒီအချိန်ခါကာလမှာလည်းပဲအနန္တမပါရင်မဖြစ်ဘူးအဲ့ဒီသံဃာယန္တာတင်ပွဲမှာလည်းပဲယဟန္တာကြီးတဲ့ဖြစ်ရမယ်ဆိုပြီးတော့သတ်မှတ်ထားတာအရန်တိုင်းလည်းဖြစ်ရမှာဆိုတော့ယန္တာ499ပါးရှနေပြီတပါးခြံထားတာရှင်မကတ္တဝါဘာလို့လဲအနန္တပါမဖြစ်မှာဟုတ်အနန္တကဓမ္မခန္ဓာပေါင်း1400ဘုရားဟောထားတဲ့တရားမှန်သမျှအကုန်လုံးသူသိလားမသိလားသိပါဘူးသိတယ်သိနေပြီမဲ့တရား87လားမတက်သေးဘူးနော်အဲ့လိုနဲ့မဖြစ်တော့ဘူးထားတော့သင်္ကန်းနဲ့တင်တော့မယ်ဆိုတဲ့အချိန်ခါကာလမှာ तू အပြင်းထန်တရားအထုတ်တာတရားထုတ်တယ်ဖြစ်မလားဘူးဖြစ်မလားတဲ့အခါကျတော့ तू စိတ်တက်နေနည်းနည်းလေးကြာလာအဲ့မှာကြာလာတော့ဘုရားပြောခဲ့တဲ့ဘုရားမိန့်ခဲ့တဲ့စကားလေး तू ကြားလိုက်တယ်အနန္ဒာမင်းမှာရှိဘဝကဖြည့်စည်းထားတဲ့ကံပါရမီတွေရှိတယ်မင်းတရားဓုတရားမြတ်ရလိမ့်မယ်ဆိုတော့စိတ်အပြန်တက်တက်သွားပြီးတဲ့အချိန်မှာအော်ဝိရိယရဲ့ညာနေလို့ဒီမှာပါဆိုပြီးတော့အနာယူမယ်ဆိုပြီးတော့မှခရင်ညောင်ဆောင်သွားပြီးတော့ဣရိယာပုတ်၄ပါးကလွတ်ပြီးတော့အဲ့ဒီရောက်မှာပါလေတရားဓုတရားမြတ်ရှားသွားတာကိလေသာအတော်တရားကင်းသွားတယ်
ရန်တံပုဂ္ဂိုလ်ဖြစ်သွားတာဒီနေ့ပြောချင်တာဘာလဲဆိုလို့ရှိရင်ယနေ့မိမိတို့ဒီစုပေါင်းပြီးတော့ပြုထားတဲ့အာကုသိုလ်အားရှိတယ်နော်အဲကုသိုလ်အားရှိတော့ဟိုအတိတ်ဘဝကကုသိုလ်ကံပါရမီပါတယ်မပါဘူးဆိုတာမိမိတို့ဧကံဧကမသိနိုင်နော်မသိနိုင်ပေမဲ့လို့မိမိတို့ဒီတရားဓုမရနိုင်ပါဘူးလို့တွေးစားလို့ရတယ်မရဘူးအားကြောင့်လေခုနမာဇီဆရာတော်ဗျာမေးခဲ့တယ်လေးချက်နဲ့ပြည့်စုံရင်ရှာနိုင်တယ်အားလည်းလေကံရင်ဒိဋ္ဌိရင်ကံဒိဋ္ဌိရတ္တမေဆက်ဒိဋ္ဌိကင်းရမယ်ပိဇာနာရိယကံကင်းရမယ်လိုချင်တဲ့ဆန္ဒရှိရမယ်ယုံကြည်တဲ့အရာတရားရှိရမယ်ဒီလေးချက်ရှိလားမရှိလားရှိတယ်ရှိတဲ့အချိန်ကာလမှာယနေ့မိမိတို့သည်အားထုတ်မှုပဲလိုအပ်တယ်အဲ့ဒီအားထုတ်မှုပြောတဲ့နေရာမှာဝန္ဒနာညာဖြစ်ဖို့ရအတွက်မိမိတို့မှာတပေါင်းတိစွန့်နိုင်တဲ့အာတတိဝိရိယတမာတိပညာကျန်တွဲမှုတမာသင်္ကပ္ပဒီအချက်၅ချက်ပြည့်စုံဖို့မလိုအပ်ဘူးလားလိုအပ်တယ်အဲ့အချက်၅ချက်နဲ့ပြည့်စုံရင်ဝိပဿနာညာရမယ်အဲ့ဝန္ဒနာညာနေမှာမိမိတို့စင့်တက်ပြီးတော့သောတာပန်လည်းပဲမဖြစ်နိုင်ပေဘူးလားဖြစ်နိုင်တယ်ဒါကြောင့်မိမိတို့သည်ပါရမီဆိုတာယနေ့ကြီးလိုက်တဲ့အချိန်ခါကာလမှာယခုပြုလုပ်ထားလည်းပဲအခုတရားတို့တရားများမရတောင်းပဲမိမိတို့ပါရမီကုသိုလ်အဟုန်တော့မပါပေဘူးလားပါပါတယ်ဒါကြောင့်ကောင်းတဲ့အလုပ်တွေကုရှင်အာနန္ဒာနော်ဘဝဆက်ဆက်ကဖြည့်စည်းခဲ့တဲ့ပါရမီတွေရှိခဲ့တယ်ဆိုတော့ဘုရားမိန်တော်အဲ့ဇာကကြပြီးအတက်ပြီးတော့တရားအထုတ်တော့တရားလူတရားများရသွားတယ်ယနေ့မိမိတို့လည်းပဲပါရမီကံနေမပါခဲ့တောင်မယ်ယနေ့လှုပ်ဆောင်ချက်သည်ပါရမီကံမညောင့်ပေဘူးလားညောင့်ပါတယ်ညောင့်တယ်လို့ခုကျန်ရှိတဲ့အချိန်လေးမှာလည်းပဲမိမိတို့ဒီဝဒနာဆိုတဲ့အသိဉာဏ်လေးတွေဖြစ်လာဖို့ကိုယ်ခန္ဓာကိုယ်ပေါ်မှာပေါ်သမျှကိုရှုမှတ်ဖို့လိုတယ်။ဘာလို့လဲ?ရှုမှတ်ဖို့။အဲရှုမှတ်ဖို့လိုတယ်။အဲ့မှာကိုယ်ခန္ဓာကိုယ်လေးမှာခုဒါတော့ဦးဇေလိုကျေးဇူးတော်ရှင်မာစီဆရာတော်ဘုရားချမ်းမှတ်တဲ့ဤလန်းစဉ်အတိုင်းဝမ်ပိုက်အောင်ဆိုင်လို့ဖောင်းနေပိနေမှတ်တယ်။ဖောင်းနေပိနေမှတ်ရင်လည်းကိုယ့်ရဲ့စိတ်ကလေးဒီဖောင်းမှုပိမှုအာယုံပေါ်မှာတည်တည်ငြိမ်ငြိမ်နဲ့ရှိနိုင်တယ်မရှိသေးဘူးဆိုရင်စိတ်ဟိုရောက်ဒီရောက်ရောက်နေတယ်ဆိုရင်ရောက်တဲ့နေရာပါတယ်ပေါ်တဲ့နေရာမိမိတို့ကရှုမှတ်တဲ့စိတ်သုံးမဟုတ်သတိလိုက်ဖို့မလိုအပ်ဘူးလားလိုအပ်တယ်အဲ့တော့ပေါ်တိုင်းမပြတ်မိမိတို့ကလိုက်ပြီးတော့ရှုမှတ်မှုပြုမယ်ဆိုလို့ရှိရင်တဲ့မိမိတို့ခန္ဓာမှာတခြားရှိနေတဲ့ယုတ်တရားရဲ့သဘောနံတရားရဲ့သဘောတွေသိလာနိုင်မယ်သိလိုက်ဒီသဘောတရားတွေကမမြဲဘူးဆိုတာလည်းပဲမိမိတို့မြင်တွေ့လာနိုင်မယ်အဲ့ဒါမြင်တွေ့လာပြီဆိုတဲ့အခါကျမှဒုက္ခဆင်းရဲတဲ့တရားပဲဆိုတာသိလာမယ်ညီးငွေ့လာမယ်ဟောဒီခန္ဓာကိုယ်ကြီးကိုညီးငွေ့လာမှလွတ်မြောက်မှုဆိုတာရမှာမညီးငွေ့သေးရကတော့ရပါမလားမရဘူးเนาะအဲ့ဒါကိုယ်ခန္ဓာကိုယ်ကိုညီးငွေ့ဖို့ရာလိုအပ်တယ်အညီးငွေ့ဖို့ဆိုတာလည်းဒီတဏမာနကင်းသွားရင်တော့ညီးငွေ့သွားမှာပေါ့တဏမာနရှိနေသမျှတော့ညီးငွေ့မှုဟာမလွတ်မြောက်နိုင်သေးဘူးပေါ့เนาะဒါကြောင့်ကိုယ်ခန္ဓာကိုယ်ကိုမိမိတို့အခုဘုရားသာသနာနဲ့ကြုံတဲ့အချိန်တရားဓမ္မတွေနဲ့အတုခွင့်ရတဲ့အချိန်လေးမှာစူပေါင်းပြီးတော့ပဲလှုပ်လှုပ်သုံးဖို့ကိုယ်ညာကိုယ်ဌာနမှာပဲလှုပ်လှုပ်အဲ့ဒီလှုပ်ဖြစ်ဖို့ဟာအဓိကကြပါတယ်မလှုပ်ဘဲနဲ့နေနေရင်တော့ရနိုင်မှာမလားမရနိုင်ပါဘူးအခုအနန္တကိုကြည့်မြတ်စွာဘုရားနဲ့လည်းပဲတွေ့တယ်မြတ်စွာဘုရားရဲ့တရားတွေလည်းအကုန်ဆောင်ထားတယ်ဆောင်ထားပြီဆောင်ထားညာတော်လည်းပဲမလုံတဲ့အခါရနိုင်မှာမလားမရနိုင်ဘူးเนาะအဲဒါမိမိတို့ဒီသာသနာနဲ့ကြုံတဲ့အချိန်ခါကာလလေးမှာအခုစုပေါင်းမှုဆိုတဲ့အာဟာလည်းပဲလိုအပ်ပါတယ်ကိုယ်တဏ္ဍာမှာစုပေါင်းမှုပူရွေးမှုပူပေါင်းမှုရှိရမယ်ဘာတွေနဲ့ပူပေါင်းမလဲတတိဝိရိယတမာရီပညာဟုတ်တယ်နော်အဲ့ဒါနဲ့ပူပေါင်းမှုစွမ်းအားပြည့်စုံသွားပြီဆိုတာနဲ့တပြိုင်နဲ့မိမိတို့ရဲ့အသိဉာဏ်တို့ဟာရလာပါလိမ့်မယ်နော်အဲ့ဒါကိုမိမိတို့ဝိသုဒ္ဓိမတ်တွေလည်းပဲသင်နေပါလေအဲ့ဝိသုဒ္ဓိမတ်သင်တဲ့အခါကာလလေးမှာတစ်ခုတမာရီဆိုတဲ့ကဏ္ဍလေး
အပါပါတယ်အဲ့ဒီမှာနော်အခုဦးဇင်းတို့ခဏကတမာရီခဏကတမာရီဆိုတာဘယ်လိုဟာလဲကိုဖောင်းမှုပိန်မှုလေးပေါ်လာတယ်ဖောင်းနဲ့ပိန်မှုအာယုံလေးအပေါ်မှာကတ်နေရင်အဲ့ဒီအပေါ်မှာပဲမှတ်တဲ့စိတ်ကလေးရတယ်ကတ်လိုက်တယ်နောက်မြင်သည့်စိတ်လေးပေါ်လာတယ်မြင်သည့်စိတ်လေးအပေါ်မှာကတ်ကနေနေတယ်အဲ့ဒီကတ်နေတာမှာဗာလဲခဏကတမာရီအဲ့ဒီခဏကတမာရီဒီဗာနဲ့တူတယ်ဆိုရင်ဥပ္ပစာတမာရီနဲ့တူတယ်နော်အနေတူဥပ္ပစာသမားကြီးဆံလန်းနဲ့ပြောရင်ဥပ္ပစာသမားကြီးပေါ့နော်ဝေဒနာနဲ့ပြောတာခဏိကသမားကြီးအဲ့သမားကြီးလေးရလာရင်ဝေဒနာဆိုရက်အသိဉာဏ်ဖြစ်လာနိုင်မယ်ဒါကြောင့်ယနေ့မိမိတို့သည်မပေါ်တဲ့တတိနဲ့ဉာဏ်ပေါ်ပေါက်ဖို့ရအတွက်ကိုယ်ခန္ဓာကိုယ်ဘာမှာပေါ်နေတဲ့မြင်သည့်စိတ်ကြားသည့်စိတ်နံသည့်စိတ်ထိသည့်စိတ်နော်တကားဒါရ6ပါးတကား6ပါးကနေပြီးတော့ဖြစ်ပေါ်လာတာမှန်သမျှကိုယနေ့သတိလေးထားပြီးတော့စောင့်ကြည့်ကြမယ်ဆိုရင်ကိုယ်ခန္ဓာမှာမမြဲတဲ့သဘောတရားတွေနောက်ပြီးတော့စဉ်းရဲခြင်းဆိုတဲ့သဘောတရားတွေကိုယ်အလိုကျမဖြစ်ဘူးသူ့အလိုကျဖြစ်နေတယ်ဆိုတာတွေကိုယနေ့မိမိတို့ကိုယ်တိုင်ကိုယ်ပိုင်ဉာဏ်နဲ့ပြိတ္တာမတွေ့နိုင်ပေဘူးလားတွေ့နိုင်တယ်နော်ဒါကြောင့်အာနန္ဒမထေရမြတ်သည်ဘုရားရှင်ကိုယ်တော်မြတ်နဲ့တွေ့ကြုံပင်တွေ့ကြုံညာတော်လက်ရှိဥစွာတရားသူတရားမြတ်ရတာဟာပုံနာမတိထာမရခဲ့သလိုယနေ့မိမိတို့ဒီလည်းပဲသာသနာလောကဥစဉ်တို့လောကမှာဘယ်နည်းနဲ့ရမယ်ဆိုတာဟာဘယ်တာဝကဖြစ်မယ်ဆိုတာဟာဘယ်သူမှမသိဘူးเนาะအဲ့ဒါမိမိတို့ကလုံးဖြစ်ဖို့လိုတယ်ဘယ်နည်းနဲ့ပဲလုံးလို့ပေါ့เนาะအလုံးဖြစ်ဖို့ကလိုတယ်အလုံးဖြစ်သွားပြီဆိုတာနဲ့တပြိုင်နက်မိမိတို့ဒီကံခန္ဓာတရားရနိုင်တဲ့ပုံကိုယ်တွေဖြစ်တယ်ဆိုတာလည်းပဲယနေ့မိမိတို့ဒီသိရှိပြီးတော့နေပါတယ်เนาะသိရှိပြီးတော့နေတဲ့အတွက်ကြောင့်မိမိတို့ဒီယနေ့စူပေါင်းမှုအင်အားဆိုတာတခြားမဟုတ်ပါဘူးကိုယ်ခန္ဓာမှာတော့တတိနဲ့ဝိရိယတမာရီတွေဒါတွေစူပေါင်းပြီးတော့ပေါင်းဆွက်ကလုံးကြမယ်ဆိုရင်တော့တပေါင်းဒီတဲ့နဲ့ဘာဖြစ်တော့မလဲဝေဒနာဉာဏ်တွေရနိုင်တယ်ဆိုတဲ့အကြောင်းဥစဉ်ပြောတာပါเนาะဒါကြောင့်တပေါင်းရဲ့တပေါင်းဒီလောက်ပဲဒီကိုကြွကြွဆို7နိုင်ထိုးနေပြီဟုတ်လားဒါကြောင့်မိမိတို့တရားတို့တရားမြတ်ကိုရနိုင်နေဆိုတာယနေ့မိမိတို့ဒီသိရှိနေတယ်ကြွထိုက်တဲ့ပုဂ္ဂိုလ်ဆိုတာလည်းပဲသိနေတယ်သိပြီတဲ့အခါကျတော့တရားတို့တရားမြတ်ရနိုင်နေနီးလန်းနီးစနစ်တွေကိုလည်းသူတမဉဏ်ဉဏ်နဲ့သိနေတယ်သိတဲ့အတိုင်းလည်းပဲယနေ့ဉာဏ်ကြိုးကိုပွားများအထောက်နိုင်ပါစေအထောက်နိုင်ပြီးလေနဲ့မိမိတို့လိုလားတဲ့အသိဉာဏ်ကိုရရှိပါစေလို့သုတောင်းပရဏပြုရင်းနဲ့အလုံးတရားသိအောင်ဆိုလိုက်ဗုဒ္ဓသာသနာဗုဒ္ဓသာသနာဤကဝံဤကဝံချာချာချီးလည်းဒီပါစေချာချာချီးလည်းဒီပါစေကဝတုကဝတာကဝတုကဝတာအလေးထားအလေးထားဤညာယုသည်ရှိပါစေဤညာယုသည်ရှိပါစေဗုဒ္ဓသာသနာဗုဒ္ဓသာသနာဤနေယံသာသာကြီးလည်းဒီပါစေသာသာကြီးလည်းဒီပါစေရှင်နေသူမြတ်ရှင်နေသူမြတ်အလေးထားအလေးထားပညာယုသည်ရှိပါစေပညာယုသည်ရှိပါစေစေရန်တိုက်ထတ်တို့လောကသမိန်သမ္မာသမ္ဗုဒ္ဓသာသနာသမ္မာသမ္ဗုဒ္ဓသာသနာရှင်တော်ဘယဟောဖို့ညွန်ပြတရမန်သုံးပြဘုရားသာသနာတော်သည်လောကသမိန်လူပြည်နိုင်ရန်လောကရကဘာအတွင်မှစေရန်အနေငါတော်များမြောင်မကရှေးကြလားသာသောခါကလာဘလုံးတိတ်တူထွန်းတောက်ရောင်ဝါနေပမာတို့တေစာပြင်းလျက်လင်းလင်းပွင့်ဝဲတိတော်မှာစေတည်းတသမိထိုသံမသံဗုဒ္ဓသာသနာတော်၌တပိပိခန့်သိမ့်ဩတော်အလုံးစုံလေးဖြစ်ကုန်သောပါဏိနောများလားတောင်းတောင်းတတဝအပေါင်းတို့သည်နေဆံအမြင်မပြတ်တသက်ပါလုံးတခါနဝအတ္တတမြန်စိတ်ကမသွေယူသည်လိမြချင်ရှိကြကုန်သည်ဟုတ်တော့ဘုန်းတော်ကောင်းစွာမသွေဖြစ်တော်မူကြပါစေကုန်တည်း။အာမင်ကာမင်ကာမင်။ဆရာဣဒုပြုရ။ဣဒုပြုရ။ဉာဏ်ဘုရားသာ။ချမ်းသာရေးကြီးပေးမဲ့မြည်သည်ဆွေကြီးထောက်ကြောလာမယ်ပါတယ်ရောက်လာပါလို့တို့တို့ကဝါရှင်နေရတယ်ဒုက္ခပေးရန်ရမ်းမပေါ့မကောင်းဘူးကြာမတွေ့ရတယ်တဘာအိစံမင်္ဂလာကိုရေနာနာရန်ရစေတော့
င်သညလုံးစုံဘုံ31ဖြင့်ဖြင့်တည်းညာဝေလေရလူရာဇာပါစေဒိငါဝေတိညာဝေတာလူခေါ်စီတော်အမြာယူတော်မူကြဘုံတော်စီကားရင်ကိုပါလူရဲ့စံတပြေဝချပါစေ။